ကျွန်တော်လေးဗမာတွေကိုတော်တော်စိတ်တက်သွားရဲ့တစ်ဆက်တစ်ဆက်ရှိပါစိတ်တက်လို့ဆိုနေအမှန်တိုင်းကြုံမယ်နော်တက်ပြီးဆိုပါဦးကျွန်တော်ဟိုလေမပုတ်တင်ရုံးကမာလေအဲ့လိုမျိုးသွားလောက်တာပါနော်အဲ့တော့တော်တော်ခံလိုက်ရဟိုတချို့ဗမာတွေဆိုရင်တို့မျိုးတုဆိုရင်တို့ကဘယ်လိုမျိုးလဲဆိုတော့ချက်ချင်းလုပ်ပြီးရကျွန်တော်ဆိုဒီတည့်ခေါ်လိုက်နောက်တည့်ခေါ်လိုက်နောက်တည့်ခေါ်လိုက်ခွဲချရလားဘာလို့မှမသိဘူးလားဒီမှတ်ပုံတွေတခါရဖို့2သိန်း3သိန်း4သိန်း5သိန်း10သိန်းတကောင်စင်းအတွက်17သိန်းအဲ့လိုမျိုးကြီးလုပ်ကြပါနော်ခွာချရတော့တော်တော်ခွာချရပဲအမှန်တမ်းပြောပါပါတခြားမူဆလင်တွေဆိုလည်းအဲ့လိုမျိုးပဲအဲ့မခွဲချခံရတယ်ပါနော်အဲ့ဒါလေးတစ်ချက်လောက်ဖြေပြပါနော်ကျွန်တော်ထင်တယ်အဲ့ဒါနိုင်ငံသားဖြစ်မှုရဲ့တိုင်းသားဖြစ်မှုရဲ့နှစ်ခုကြားတဲ့မှာရှိတယ်လို့ကျွန်တော်ထင်ပါတယ်တိုင်းသားတွေကအနေခံရတယ်ဒီတက်ဆိုပြီးတော့မှတိုင်းသားထဲမှာမပါတဲ့တရားဝင်တိုင်းသားမှာမသတ်မှတ်ထားတဲ့တခြားလူမျိုးတွေကပို့တော့အနေခံရတယ်လို့ပြောသွားတာ argument ဖြစ်ပါတယ်အဲ့တော့ဒီနိုင်ငံထဲမှာနေထိုင်ကြတဲ့လူတွေအကုန်လုံးဒန်းတူညီမျှဖြစ်အောင်ဒါမှမဟုတ်ရင်သူတို့စိတ်ထဲမှာဒီနိုင်ငံဟာငါတို့နိုင်ငံမှာဆိုတော့စိတ်ရအောင်ဘယ်လိုသွားတင်လဲဆရာအဓိကတော့အကျင့်ပြတ်ချစားမှုပါအကျင့်ပြတ်ချစားမှုအတွက်ဟိုပတ်စံပဲဘရုဆရာညှိရမလဲဆိုဒီအတိုင်းရင်းမှန်နေတဲ့လူကိုတော့ညှိလို့မှမရပါဆရာတိုင်းသားဆိုရင်ဓမ္မစာသိမ့်မတတ်ဘူးသိမ့်မကြွားဘူးအဲ့လူတွေကိုပဲညှစ်စားတာပေါ့နောက်ဘာသာခြားတွေနောက်လူမျိုးခြားတွေပေါ့အစပြန်အဓိကကျွန်တော်ကုသစာမှာဘာကုစာမှာအကျင့်ပြတ်ချစားမှုကိုကုစာမှာပါအခုဆိုရင်တော်တော်လေးလဲအရေးယူတဲ့အနေအထားမျိုးရောက်လာပါပြီဒီထက်မကပို့ပြီးတင်းတင်းကြပ်ကြပ်လုပ်မယ်ဆိုရင်တော့ဟိုညော့သွားမှာပါဟုတ်ကဲ့အဲ့တော့ကျွန်တော်တို့နောက်ဆုံးကာတွန်းဆရာကိုကျွန်တော်အလှည့်ပေးခြင်းပါတယ်ကာတွန်းဆရာမတိုက်ခင်မှာဆရာကြီးဒီနေ့ကျွန်တော်တို့ဆွေးနွေးသမျှခေါင်းစဉ်ကိုချုပ်ပြီးတော့မှဆရာနောက်ဆုံးမချက်စကားလေးကြားခြင်းပါလေဆရာကျွန်တော်တို့ဒီမှာကျောင်းသူကျောင်းသားတွေရောဆရာဆရာမတွေရောနော်စကားပြောခွင့်ရတဲ့အများကြီးကျေစုတင်ပါတယ်အဲလိုမျိုးပြောခွင့်ရအောင်ဖန်တီးပေးတဲ့ DVB ကိုလည်းကျွန်တော်ကျေစုတင်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့အယူအဆတွေဒါဒီမှာဆွေးနွေးရတာဆိုကျွန်တော်တယောက်တည်းအယူအဆပါနော်ဒီဟာပေါ်မှာအားလုံးမှန်တယ်လို့